အားလုံးပဲမင်္ဂလာပါ Video Crochet YouTube channel နဲ့ Facebook page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရနော်ဒီခါမှာကြတော့ဒီလို Panda ကလစ်လေးကိုထိုးပြသွားမှာဖြစ်ပါတယ်နော်ဒီလို Panda ကလစ်လေးထိုးဖို့အတွက်ဆိုလို့ရှိရင်တော့ Nicotron 4 line ချီကိုတုံးထားပါတယ်နော်5 line သုံးမယ်ဆိုရင်လည်းရပါတယ်နော် SI ကတော့ 2.0 mm ကိုတုံးပြီးတော့ထိုးပြထားပါတယ်နော်ကလစ်လေးကကြတော့ဒီ5 cm TikTok ကလစ်ကိုတုံးပြီးတော့ထိုးပြထားပါတယ်နော်ပြီးသွားပြီဆိုလို့ရှိရင်တော့ဒီကလစ်လေးရဲ့အောက်မှာပေါ့နော်ဒီအောက်မှာခံမဲ့ဖဲစားလေးအနှဲငယ်လိုမယ်နော်ဒီလိုဖဲစားလေးလိုပါမယ်ပြီးသွားပြီဆိုရင်ဒီလိုကော်ထောက်လေးလည်းလိုမယ်နော်ဒါဆိုရင်တော့ဒီပန်ဒါကလစ်လေးကိုစပြီးတော့ထိုးကြည့်ရအောင်နော်အရင်ဆုံးchain 10 ခါထိုးထားမယ်နော်chain 10 ခါထိုးပြီးသွားရင်ဒုတိယပေါက်ကိုကြော်မယ်တတိယပေါက်မှာတိုင်ရှည်ထိုးမယ်နော်တိုင်ရှည်ထိုးဖို့အတွက်ချီယူလာပြီးရင်2ပေါက်ရင်ကြော်မယ်နောက်ထပ်2ပေါက်ကိုကြော်မယ်ပြီးသွားပြီဆိုရင်အမှရေးပြီးတော့အဲ့ဒီပေါက်မှာပဲနောက်ထပ်တိုင်ရှည်တစ်တိုင်းထပ်ထိုးမယ်ပြီးရင်အဲ့ဒီပေါက်မှာပဲနောက်ထပ်တိုင်ရှည်တစ်တိုင်းထိုးမယ်ဒါဆိုရင်တစ်ပေါက်ထဲကိုတိုင်ရှည်3တိုင်းဖြစ်သွားမယ်နော်ပြီးရင်ဘေးပေါက်ကနေပြီးတော့တိုင်ရှည်လေးတွေတစ်ပေါက်တစ်တိုင်းစီထိုးမယ်နော်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162
4 5 6ပေါ့နော်6တိုင်ပြည့်ပြီဆိုရင်နောက်ဆုံးမှာတပေါက်ပို့နေတယ်အဲ့ဒီပို့နေတဲ့အပေါက်ထဲမှာတိုင်ရှည်လေးတွေ6တိုင်ထိုးမယ်နော်ဒီတပေါက်ထဲမှာပဲနော်ဒါဆိုရင်2 3 4 5 6တိုင်ရှည်6တိုင်ပြည့်သွားပြီဆိုရင်နောက်တစ်ပေါက်မှာတိုင်ရှည်လေးတွေထပ်ထိုးမယ်နော်တစ်ပေါက်ကိုတိုင်ရှည်တစ်တိုင်စီနဲ့ပေါ့နော်1နောက်တစ်ပေါက်မှာ2နောက်တစ်ပေါက်မှာ3 4အနောက်ကကြိုးစားလေးကိုတင်သွားမယ်နော်5ပြီးရင်6ပေါ့နော်6တိုင်ထိုးမယ်နော်6တိုင်ပြည့်ပြီဆိုရင်နောက်ဆုံးတစ်ပေါက်ထဲ3တိုင်ထိုးခဲ့တဲ့အပေါက်ထဲမှာနောက်ထပ်တိုင်ရှည်3တိုင်ထပ်ထိုးမယ်နော်အဲ့ဒီအပေါက်တစ်ပေါက်ထဲမှာဒါဆိုရင်စောစောကထိုးခဲ့တဲ့3တိုင်နဲ့ပေါင်းလိုက်ရင်စုစုပေါင်း6တိုင်ဖြစ်သွားမှာပေါ့နော်ဒါဆိုရင်3တိုင်ပြည့်ပြီဆိုရင်ပထမဆုံးတိုင်ရှည်ရဲ့ထိပ်ပေါ့နော်တိုင်ရှည်ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်လိုက်မယ်နော်ဒီပေါက်မှာနော်ရှက်ကော်နဲ့ချိတ်မယ်ဒါဆိုရင်တော့အစစ်တက်ပြီးပြီနော်ဒုတိယစစ်တက်ဖို့အတွက်ကြတော့ချိန်2ခါထိုးမယ်နော်1 2ပြီးသွားရင်အမှရစ်မယ်ဒီရှက်ကော်ချိတ်ထားတဲ့ပေါက်မှာတိုင်လက်ထိုးမယ်နော်အမှရစ်ပြီးတော့ရှက်ကော်ချိတ်တဲ့ပေါက်မှာတိုင်လက်3ပေါက်လုံးကြော်မယ်နော်နောက်ထပ်တိုင်လက်တစ်တိုင်အဲ့ဒီပေါင်းမှာပဲပြန်ထိုးမယ်ဒါဆိုရင်တိုင်လက်တစ်ပေါက်ထဲကို2တိုင်နောက်တစ်ပေါက်မှာလည်းစောစောကလိုပဲတစ်ပေါက်ထဲတိုင်လက်2တိုင်ထိုးမယ်နော်ဒါဆိုရင်တိုင်လက်ကိုတိုင်ပွားထိုးတာ2ကြိမ်ပေါ့နော်ပြီးသွားရင်နောက်တစ်ပေါက်မှာကျတော့တိုင်ရှည်ထိုးမယ်2ပေါက်ပဲကြော်မယ်နောက်ထပ်2ပေါက်တစ်ခါထပ်ကြော်မယ်အဲ့မှာရစ်မယ်အဲ့ဒီပေါက်မှာပဲတိုင်ရှည်တစ်တိုင်ထပ်ထိုးမယ်ဒါဆိုရင်တစ်ပေါက်ထဲတိုင်ရှည်2တိုင်ပြီးရင်နောက်တစ်ပေါက်မှာကျတော့2ရက်တင်တိုင်ရှည်ထိုးမယ်နော်2ရက်တင်တိုင်ရှည်ကျတော့2ပေါက်ကြော်တာ3ခါဖြစ်သွားမယ်နော်ဒါဆိုရင်2ရက်တင်တိုင်ရှည်တစ်တိုင်နောက်တစ်ပေါက်မှာကျတော့နောက်ထပ်2ရက်တင်တိုင်ရှည်နောက်ထပ်တစ်တိုင်ပေါ့နော်ဒါဆိုရင်သူက2ရက်တင်တိုင်ရှည်2တိုင်ပြီးရင်3ရက်တင်တိုင်ရှည်နောက်တစ်ပေါက်မှာ3ရက်တင်တိုင်ရှည်3ခါ4ခါထုတ်တယ်နော်သူကနောက်တစ်ပေါက်မှာလည်းအဲ့လိုပဲ3ရက်တင်တိုင်ရှည်ပဲထပ်ထိုးမယ်3ရက်လိုက်အဲ့မှာ3ရက်မယ်2ပေါက်ကျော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 ်
4ချိန်ကြော်ရတာပေါ့နော်ပြီးသွားရင်တော့2ရက်တင်တိုင်ရှည်2တိုင်ထပ်ထိုးမယ်ဒါဆိုရင်1တိုင်အဲ့မှာ2ခါရစ်မယ်နောက်တစ်ပေါက်မှာ2ရက်တင်တိုင်ရှည်နောက်တစ်တိုင်2တိုင်ပေါ့နော်ပြီးရင်နောက်တစ်ပေါက်မှာကျတော့တိုင်ရှည်2တိုင်တစ်ပေါက်ထဲကို2တိုင်ထိုးမယ်တိုင်ရှည်ကိုတိုင်ပွားထိုးတာပေါ့နော်2တိုင်ထိုးမယ်နော်ပြီးသွားပြီဆိုရင်တော့နောက်တစ်ပေါက်မှာကျတော့တိုင်လက်တစ်ပေါက်ထဲကိုတိုင်လက်2တိုင်3ချိန်ထိုးမယ်နော်ဒါဆိုရင်2တိုင်နောက်တစ်ပေါက်မှာလည်းတိုင်လက်2တိုင်တစ်တိုင်2တိုင်ဒါဆိုရင်2ချိန်ပေါ့နော်နောက်တစ်ပေါက်မှာလည်းတိုင်လက်တစ်ပေါက်ထဲကို2တိုင်ဒါဆိုရင်2တိုင်ပြည့်ပြီ3ချိန်ပြည့်သွားပြီเนาะပြီးပြီဆိုရင်နောက်တစ်ပေါက်မှာကျတော့တိုင်ရှည်ထိုးမယ်တစ်ပေါက်ထဲကိုတိုင်ရှည်2တိုင်2တိုင်ပြည့်ပြီเนาะဒါဆိုရင်သူကတစ်ချိန်ပေါ့เนาะနောက်တစ်ပေါက်မှာလည်းစောစောကလိုပဲတစ်ပေါက်ထဲတိုင်ရှည်2တိုင်တိုင်တစ်ပေါက်ထဲမှာเนาะ2တိုင်ဒါဆိုတိုင်ရှည်နဲ့တိုင်ပွားကြတော့2ချိန်ဖြစ်သွားမယ်เนาะပြီးရင်တိုင်ရှည်လေးတွေနောက်ထပ်တစ်ပေါက်တစ်တိုင်စီပဲထိုးသွားမယ်เนาะ2တိုင်အမှရစ်မယ်3တိုင်4တိုင်5တိုင်6တိုင်6တိုင်ပြည့်ပြီဆိုလို့ရှိရင်တော့နောက်ထပ်တစ်ပေါက်ထဲမှာတိုင်ရှည်2တိုင်ထိုးမယ်2ကြိမ်လောက်ပေးရမှာเนาะတိုင်ရှည်2တိုင်နောက်တစ်ပေါက်မှာလည်းအဲ့လိုပဲတစ်ပေါက်ထဲတိုင်ရှည်2တိုင်ဒါဆိုရင်တော့2ကြိမ်ပြည့်ပြီเนาะနောက်ဆုံးတစ်ပေါက်မှာကျတော့တိုင်လက်ဒီနောက်ဆုံးတစ်ပေါက်မှာတိုင်လက်2တိုင်ထိုးမယ်တစ်ပေါက်ထဲကို1 2ပြီးသွားပြီဆိုရင်တော့ပထမဆုံးတိုင်ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်လိုက်ပြီဆိုရင်တော့ပြီးပြီပေါ့နော်ဒါကိုခြိဖြတ်လိုက်မယ်ဆိုရင်ရပါပြီနော်ပိုနေတဲ့ခြိစားကိုချုပ်အပ်လေးနဲ့ပဲတသက်ရရက်လေးချုပ်သွားလိုက်မယ်နော်အနားသိမ့်လိုက်မယ်နော်နှာခေါင်းလေးထိုးဖို့အတွက်ကြတော့ magic ring လုပ်မယ်နော်ဒီ magic ring ထဲမှာချိန်တစ်ခါထိုးပြီးရင်တိုင်တို့6တိုင်ထိုးမယ်နော်1 2 3 4 5 6တိုင်တို့6တိုင်ပြည့်ပြီဆိုရင်တော့ဒီကွင်းလေးကိုဆွဲစီလိုက်မယ်နော်ပြီးရင်ပထမဆုံးတိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်လိုက်မယ်နော်ဒါဆိုရင်အစစ်တက်ပြီနော်အစစ်နှစ်တက်ဖို့အတွက်ကြတော့ချိန်တစ်ခါထိုးမယ်ဒီရှက်ကော်ချိတ်ထားတဲ့ပေါက်မှာတစ်ပေါက်ထဲကိုတိုင်တို့2တိုင်2တိုင်စီနဲ့တိုင်ပွားလေးတွေထိုးသွားမှာပေါ့နော်6ကြိမ်နော်ဒါဆိုရင်စုစုပေါင်းက12တိုင်ပြည့်ရမယ်နော်ဒါဆိုရင်တိုင်တို့တစ်ပေါက်ကို2တိုင်2တိုင်နဲ့တစ်ပတ်လည်လုံးထိုးသွားမယ်နော်6ကြိမ်ပြည့်ပြီဆိုရင်ပထမဆုံးတိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်မယ်နော်နောက်တစ်စစ်တက်ဖို့ချိန်တက်ခါဒီစစ်မှာကြတော့တစ်ပေါက်ကိုတစ်တိုင်တစ်တိုင်စီနဲ့ထိုးမယ်နော်ဒီရှက်ကော်ချိတ်တဲ့ပေါက်ကနေပြန်စပြီးတော့တစ်ပေါက်ကိုတစ်တိုင်တစ်တိုင်စီနဲ့12တိုင်ပြည့်အောင်တစ်ပတ်လည်လုံးထိုးလာခဲ့မယ်နော်12တိုင်ပြည့်ပြီဆိုရင်တော့ပထမဆုံးတိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်မယ်ပြီးရင်တော့ခြိဖြတ်မယ်နော်ဒီဘက်ကကြိုးစားလေးကိုကြတော့အထက်ကကြိုးစားလေးနဲ့ပူပြီးတော့ခြိထားလိုက်မယ်နော်2ခါလောက်ခြိပြီးသွားပြီဆိုရင်တော့ဒါလေးကိုခြိဖြတ်လိုက်လို့ရပြီနော်နေရွက်လေးကိုကြတော့အမဲနဲ့ထိုးပေါ့နော်ဒီမှာတော့ချိန်9ခါထိုးထားတယ်နော်ချိန်9ခါထိုးပြီးသွားရင်ဘေးပေါက်ကနေပြီးတော့တိုင်တိုလေးတွေတစ်ပေါက်တစ်တိုင်စီထိုးမယ်နော်2 3 4 5 6တိုင်ပြည့်ပြီဆိုလို့ရှိရင်တော့အဲ့ဒီအပေါက်မှာပဲရှက်ကော်နဲ့ချိတ်လိုက်မယ်နော်အဲ့ဒီနောက်ဆုံးပေါက်မှာပဲနော်
ရှက်ကော်နဲ့ချိန်မယ်ပြီးသွားပြီဆိုရင်တော့ချိန်တစ်ခါထိုးမယ်နော်ချိန်တစ်ခါထိုးပြီးတော့တိုင်လက်ထိုးမှမို့လို့အဲ့မှာတစ်ခါရစ်မယ်အဲ့ဒီပေါင်းမှာပဲနော်တိုင်လက်တစ်တိုင်ထိုးမယ်ပြီးသွားရင်အဲ့မှာရစ်မယ်နောက်တစ်ပေါင်းမှာကျတော့တိုင်ရှည်ထိုးမယ်နော်တိုင်ရှည်တစ်တိုင်နောက်တစ်ပေါင်းမှာထိုးဖို့အဲ့မှာနှစ်ခါရစ်မယ်နှစ်ရစ်တင်တိုင်ရှည်နော်နောက်တစ်ပေါင်းမှာကျတော့တစ်ခါထုတ်မယ်နှစ်ခါသုံးခါနှစ်ရစ်တင်တိုင်ရှည်ပဲနောက်တစ်ပေါင်းမှာတစ်တိုင်ထပ်ထိုးမယ်နော်နှစ်ပေါင်းကျော်နှစ်ပေါင်းကျော်နှစ်ပေါင်းကျော်နှစ်ရစ်တင်တိုင်ရှည်နှစ်တိုင်ပြီးရင်ရိုးတိုင်ရှည်နောက်ထပ်တစ်တိုင်နော်တစ်ပေါက်တစ်တိုင်စီပဲနော်ပြီးသွားရင်နောက်ဆုံးပေါင်းမှာတော့တိုင်လက်တစ်တိုင်ထိုးမယ်တိုင်လက်တစ်တိုင်ထိုးပြီးသွားပြီဆိုရင်ဒီပထမဆုံးတိုင်တို့ရဲ့ထိပ်မှာရှက်ကော်နဲ့ချိတ်လိုက်ရင်ရပြီနော်ဒါဆိုရင်ခြီဖြတ်လိုက်မယ်နော်ဒီလိုမျိုးနေရွက်ပုံစံလေးကိုအမဲရောင်နဲ့နှစ်ခုထိုးထားမယ်နော်ဒါဆိုရင်တော့ပန်ဒါကလစ်လေးထိုးလုပ်ပြီးပါပြီเนาะအားလုံးလဲလိုက်ထိုးရတာအဆင်ပြေကြပါစေเนาะ